နွားမွေးမြူရေးလုပ်ငန်းမှာတော့အဓိကအဖြစ်အမျိုးအစား၃ခုရှိပါတယ်အသားစားနွားမွေးမြူခြင်းခိုင်းနွားမွေးမြူခြင်းနဲ့နှိုးစားနွားမွေးမြူခြင်းဆိုပြီးတော့ရှိပါတယ်အဲ့ဒီအထက်ကမှနှိုးစားနွားမွေးမြူခြင်းကိုတင်ပြခြင်းပါတယ်အောင်မြင်တဲ့နွားမွေးမြူရေးချန်ချန်ဖြစ်လာဖို့ဘယ်ယာတွေကအဓိကကြသလဲဘယ်ချက်တွေကအဓိကကြနေပါသလဲနွားမွေးမြူရေးချန်လုပ်မယ်ဆိုရင်တော့ကြဲကြဲပြက်ပြက်နေရာကိုရွေးချယ်ရပါမယ်ရေဝတ်တဲ့နေရာကိုတော့မရွေးချယ်သင့်ပါဘူးမွေးမြူရေးလုပ်ငန်းတစ်ခုအောင်မြင်ဖို့ဆိုတော့ကလည်းမျိုးကအရေးကြီးပါတယ်။နှိုးစားနွားမျိုးကောင်းကောင်းကိုယ်နိုင်ငံကိုယ်ရာသီဥတုဒဏ်ကိုခံနိုင်တဲ့နှွားမျိုးရဖို့လည်းလိုပါတယ်။နှိုးစားနွားဆိုတာကတော့အစာနုတွေမကပါဘူး။အစာချမ်းလည်းအများကြီးကျွေးရပါတယ်။အဲ့လိုကျွေးတဲ့အခါမှာတင့်တင့်မြတ်တာလုံလောက်တဲ့အစာအာဟာရဖြစ်ဖို့လည်းအရေးကြီးပါတယ်။ယောဂကာကွယ်ရေး၊ယောဂကုသမပြတ်ပွားရေးကလည်းအရေးကြီးပါတယ်။ကာကွယ်ဆေးတွေကိုသေချာစနစ်တကျချိန်မှန်မှန်ထိုးဖို့လိုအပ်ပါတယ်။နှိုးစားနွားတွေကိုတချို့ကတော့ခြံလောင်စနစ်တချို့ကတော့ခြေနှောင်စနစ်နဲ့မွေးမြူတာကိုတွေ့ရပါတယ်။ခြေနှောင်စနစ်နဲ့မွေးမြူမယ်ဆိုရင်တော့နွားတစ်ကောင်ကို9ပေ4ပေအခန်းအကျယ်ဝန်းထားပေးတာဟာအသင့်တော်ဆုံးလို့ဆိုပါတယ်။ခြေနှောင်စနစ်နဲ့မွေးမြူမယ်ဆိုရင်တော့နွားတစ်ကောင်ကို9ပေ4ပေအကျယ်ဝန်းဟာအသင့်တော်ဆုံးလို့ဆိုပါတယ်။နွားထားရခြံတွေကလည်းလေဝင်လေထွက်ကောင်းဖို့လိုပါတယ်။ဒါအပြင်နွားတွေကိုခြံထဲမှာအုပ်စု၈စုခွဲပြီးတော့မွေးထားသင့်ပါတယ်။ပထမအုပ်စုကတော့မွေးပြီးကနေ3လအထိဒုတိယအုပ်စုကတော့3လကနေ5လအထိတတိယအုပ်စုကတော့5လကနေ6လအထိနောက်ထပ်အုပ်စုကတော့6လကနေ12လအထိတအုပ်စုကိုထားပြရမှာဖြစ်ပြီးတော့12လအထက်ရှိပြီးသားတင်ကန်းဒီအကောင်တွေကိုလည်းတသက်အုပ်စုတစ်စုထားပြရပါတယ်။နောက်ထပ်တအုပ်စုကတော့သားတင်လို့အောင်ပြီးဇီးနဲ့မတန်းတွေကိုတသက်တအုပ်စုထားရပါမယ်။No baby ခန်းနဲ့နွားကတအုပ်စုထားပါမယ်။တချို့ကကိုဝင်ရှိလို့နိုးခမ်းသွားတာရှိပါတယ်။ကိုဝင်မရှိပေမဲ့သားတင်တဲ့ကာလကြာနေလို့နိုးရက်သွားတာလည်းရှိပါတယ်။အဲ့ဒါတွေကိုလည်းတသက်တအုပ်စုထားပေးရမှာပါ။နောက်တအုပ်စုကတော့ညှင်းနွားပဲဖြစ်ပါတယ်။အဲ့ဒီလိုခွဲထားတဲ့ရွေချက်ကတော့အစာကျွေးပုံကျွေးနီးခွဲရထားခြင်းရှိပါတယ်။မွေးကစားကနေ9လအထိအစာကိုအစာနုစီဗီကထုတ်တဲ့အစာကိုအချိန်မွေးစားလို့ရအောင်ထည့်ပေးထားရပါမယ်။အသက်12နှစ်အထက်ဆိုရင်တော့အစာနုတွေကိုကန့်သတ်ရပါမယ်။ဘာဖြစ်လို့လဲဆိုတော့အစာနုကတအားကြီးကျွေးလို့ရှိရင်ဝါသွားတဲ့အတွက်နွားကိုတားတင်ရတဲ့အခါမှာအခက်အခဲရှိပါတယ်။ဒါအပြင်ကိုဝင်ဆောင်တဲ့နွားမတွေကိုခွဲထားပေးမယ်ဆိုရင်တော့တားပြက်တားလျှောနှုန်းကိုရော့ကျစေပါတယ်။ဒီလိုမျိုးခွဲထားပေးတာမျိုးမလုပ်ဘူးဆိုရင်တော့တစ်ကောင်နဲ့တစ်ကောင်တိုးဝေးတဲ့နေရာကနေတားပြက်တတ်ပါတယ်။နှုတ်တော်အကောင်းတဲ့နွားမျိုးတွေကိုစင်စက်မပြတ်ရရှိရတဲ့အတိတ်ကကြတဲ့အချက်ကတော့နွားမျိုးဆက်ခြင်းပဲဖြစ်ပါတယ်။နွားမျိုးဆက်ခြင်းမှာတော့နှစ်သိုးနဲ့သားဆက်တဲ့မီယိုဖလာနီနဲ့မေထုံမဲ့သားဆက်ခြင်းနီးရှိပါတယ်။မေထုံမဲ့သားဆက်ခြင်းရဲ့အာသာချက်ကတော့ကိုကြိုက်တဲ့နွားမျိုးကိုရွေးလို့ရပါတယ်။နှိုးစားနွားတွေသားတင်တဲ့ကာလကိုတော့အသက်14လမှခန္ဓာကိုယ်လေးချိန်325ကီလိုရှိမှသာသားတင်ပေးနိုင်ပါတယ်။နွားတွေသားတောင်းတဲ့အချိန်တိုင်းမှာသားတင်ပေးလို့မရှိပါဘူး။ဒီလိုနွားရဲ့ခန္ဓာကိုယ်အလေးချိန်နဲ့ညှိပြီးသားတင်ပေးတာဟာနှုတ်ထွက်အားကိုကောင်းစေပါတယ်။နှိုးစားနွားတစ်ကောင်ဟာပထမအချိန်သားပေါက်ပြီးချိန်ဒုတိယအချိန်သားပေါက်ပြီးချိန်နဲ့တတိယအချိန်သားပေါက်ပြီးချိန်မှာနှုတ်ထွက်အားအကောင်းဆုံးလို့ဆိုပါတယ်။လေးချိန်မြောက်သားပေါက်ပြီးတဲ့အချိန်မှာတော့နှုတ်ထွက်အားဟာကျဆင်းလာပါတယ်။နှုတ်ညစ်ယူတဲ့နေရာမှာတော့လက်နဲ့ညစ်တဲ့စနစ်နဲ့ဆက်နဲ့ညစ်တဲ့စနစ်ဆိုပြီးရှိပါတယ်။နှုတ်ညစ်ချိန်ကတော့မနေ့3နာရီခွဲမှတစ်ချိန်၊နေ့လယ်တနာရီခွဲမှတစ်ချိန်နဲ့တစ်နေ့ကို2ချိန်လုံးနှုတ်ညစ်ယူလို့ရပါတယ်။နှောင်းနှုတ်ညစ်တော့မယ်ဆိုရင်တော့အရင်ဆုံးနှုတ်အုံကိုရေနဲ့ဆေးပေးရပါမယ်။ပြီးရင်ကလိုရင်းစိန်ထားတဲ့ပဝါနဲ့ပိုးသေးအောင်တုပ်ပေးရပါမယ်။ပြီးရင်ပဝါ6နဲ့လည်းထပ်ပြီးတုပ်ပေးဖို့လိုပါတယ်။နှိုးစားနှွားတွေမှာအများဆုံးကြာရောက်တဲ့ယောဂါတွေကတော့ခွာနာရှာနာယောဂတောင်တန်းယောဂလေချောင်းခွဲယောဂပေါင်ပုတ်လက်ပုတ်ယောဂနဲ့နှုတ်အုံရောင်ယောဂတို့ပဲဖြစ်ပါတယ်ခွာနာရှာနာယောဂကတော့မွေးမြူရေးလုပ်ငန်းရှင်တွေအနေနဲ့အထူးကထားခရုစိုက်တဲ့ယောဂဖြစ်ပါတယ်ခင်ဗျာ